မွန်ပြည်နယ်မှာကိုဗစ်အတည်ပြုလူနာ24ဦးထပ်မံတွေ့ရှိခဲ့တယ်လို့မွန်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကနိုဝင်ဘာ6ရက်ညပိုင်းမှာထုတ်ပြန်လိုက်ပါတယ်။ရောဂါပိုးတွေ့ရှိမှုအရတထုံမြို့နယ်က11ဦး၊ကြိုက်ထုံမြို့နယ်မှာ8ဦး၊ချောင်းစုံမြို့နယ်မှာ2ဦးအပါအဝင်တခြားတိုင်းနယ်ပြည်နယ်ကလာသူ3ဦးစုစုပေါင်း24ဦးရောဂါပိုးထပ်ပြီးကူးစက်ခံလိုက်ရတာပါ။ရောဂါပိုးတွေ့ရှိခဲ့တဲ့ကိုဗစ်အတည်ပြုလူနာ24ဦးမှာ5ဦးကဘယ်ကကူးစက်မှန်းမသိတဲ့သူတွေလည်းပါဝင်နေပါတယ်။ အတီပြုလူနာ24ဦးမှာအသက်5နှစ်နဲ့6နှစ်အရွယ်ကလေးငယ်2ဦးလဲယောဂါပိုးကူးစက်ခံရပါတယ်။ယောဂါပိုးတွေ့ရှိခဲ့တဲ့ကိုဗစ်အတီပြုလူနာတွေဟာတက်ဆိုင်ရာမြို့နယ်တွေကအသွွားအလာကန့်သက်ထားတဲ့ Quarantine Camp တွေမှာစောင့်ကြည့်ထားတဲ့သူတွေဖြစ်တယ်လို့ဆိုပါတယ်။မွန်ပြည်နယ်မှာတော့ November 16ရက်မနေ့ပိုင်းအထိကိုဗစ်အတီပြုလူနာ98ခုအထိရှိလာပါတယ်ရှင်။